ဝါဒတလီ2020မှာခုနှစ်နိုဝင်ဘာလ1ရက်နေ့နဲ့9နာရီအချိန်ထုတ်ပြန်ချက်ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်အနောက်အလယ်ပိုင်းနဲ့အနောက်တောင်ပိုင်းတို့တွင်တရနှဲငယ်အဖိထိုးနေပြီးကပလီပင်လယ်ပြင်နှင့်ကျန်ဘင်္ဂလားပင်လယ်အော်တို့မှတိမ်ထူထပ်နေပါသည်ယနေ့ညနေအထိခံမှန်းချက်မှာရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊မွန်ပြည်နယ်နှင့်ရခိုင်ပြည်နယ်တို့တွင်နေရအနှံ့ပြားပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီးနှင့်ကရင်ပြည်နယ်တို့တွင်နေရစိတ်စိတ်နေပြည်တော်ကချင်ပြည်နယ်နှင့်ချင်းပြည်နယ်တို့တွင်နေရကျဲကျဲနှင့်ကြံတန်းဒေသကြီးနှင့်ပြည်နယ်တို့တွင်နေရကွက်ကြားမှုထိချုံရမည်ရွာရရနှုံးပေဖြစ်ပါတယ်မူတိနောင်ထီပေါ်မှုအခြေအနေမှာရန်ကုန်တိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီးနှင့်ရခိုင်ပြည်နယ်တို့တွင်မိုးရိတောင်များထိထုံမှုအကောင်းရရှိပြီးအဆိုပါမိုးရိတောင်များရွေ့လျားရနေရတလျှောက်တွင်မိုးရွာဆွန်ခြင်းနှင့်အတူလေပြင်းတိုက်ခတ်ခြင်းမိုးထိချုံခြင်းမိုးကြိုးဖြစ်ခြင်းလျှက်စီးလက်ခြင်းနှင့်မိုးသီးကျွေခြင်းစသည့်မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ချိုတင်တတိပြုနိုင်ပါရန်အကြံပြုအပ်ပါ၏မြန်မာပင်လယ်ပြင်မြန်မာကမ်းရိုးတန်းတစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်တခါတရံမိုးသက်လေပြင်းများကျရောက်ပြီးလှိုင်းကြီးနိုင်ပါ၏မိုးသက်လေပြင်းကျဆင်းရေပြင်းမြေပြင်းလေသည်တနအီလမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါသည်လှိုင်းမြင့်မှာမြမကန်ယူတန်းတစ်လျှောက်နှင့်ကမ်းလွန်ပင်လယ်ပြင်တို့တွင်10ပေမှ30ပေခန့်ရှိနိုင်ပါသည်နောက်နေ့အတွက်ခန့်မှန်းချက်မှာနေပြည်တော်ရန်ကုန်တိုင်းဒေသကြီး၊အေရတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊မွန်ပြည်နယ်နှင့်ရခိုင်ပြည်နယ်တို့တွင်နေရာစိတ်စိတ်မှနေရာအနှံ့ပြားမိုးထိချုံရနိုင်ပါ၏နိုဝင်ဘာလဆင်းတွင်ဆောင်းဦးမိုးရွာပါမည်မိုးရွာနိုင်သောမိုးနယ်များလာပါမည်မိုးရွာနိုင်သောမြို့နယ်များမှာပသိမ်ငပုတော်ဝါခဲမမော်လမိုင်ကျွင်းဖျာပုံမာဥပင်ဟင်တာတာတိုက်ကြီးမော်ဘီလှေကူရန်ကုန်မြို့တွင်တရားဝတီမင်းလှအုပ်ဖို့မုံညိုရွှေထောင်ဖြီပေါင်းတီနှက်သလင်းကြောပြင်ကောက်အုပ်ဖို့ပေါက်ခေါင်ညောင်လီပင်တောင်ငူဖြူဒိုင်ယူဝွန်တနတ်ပင်ထောက်ပင်ငိဘုတ်ပြင်းမော်လမိုင်ကြာရင်စိတ်ကြီးရွာငံပင်တရာတောင်ကြီးပင်းလောင်မကွေးမင်းဘူးနမောက်ပျော်ပွဲရမီတင်မိတီလာကြောက်ပနောင်းနှစ်ဖဲစေတုတ်တရာမင်းလာတရမြို့ตึกမကွေးမင်းဘူးမင်းလာတရအောင်လန်တောင်တွင်ကြီးစင်ဘတ်ဝဲအောင်လန်စကုပွင်းဖြူဒနဖြူညောင်တုံးဟင်တာတာထုံးပိုကန်းကျစ်မြအောင်မြကြီးနားတနိုင်ကောက်တောင်းတွေနေရာကျဲမိုးရွာနိုင်ပါလေ။ဆောင်းမိုးရောက်လာပြီးဖြစ်လို့ရာသီကူအပြောင်းမှာမိုးရွာလာခြင်းဖြစ်တော့ကျမကြီးကယူဆက်ရပါမည်။နေပြည်တော်နဲ့အနီးပိုင်းကယနေ့ညနေထိခံမှန်းချက်နေရာကွက်ကြားမိုးထချုံရမည်ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးပိုင်းကယနေ့ညနေထိခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရမည်ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးပိုင်းကယနေ့ညနေထိခံမှန်းချက်မှာနေရာကွက်ကြားမိုးထချုံရမည်ဖြစ်ပါတယ်။